โอเคဒီတစ်ခါကျွန်တော်ဆက်လက်ပြောပြမှာကတော့ beat ဆိုတာဘာလဲ bar ဆိုတာဘာလဲ beat beat လို့ခေါ်ရတယ် beat ဆိုတာဘာလဲ bar ဆိုတာဘာလဲဟုတ်ပြီကျွန်တော်ပြောပြမယ် beat ဆိုတာတော့ရိုက်ချက်ကိုခေါ်ပါတယ် bar ဆိုတာတော့ရိုက်ချက်လေးကပြည်တာကိုကျွန်တော်တို့ကတပားသမှတ်ပါတယ်ဒီမှာကြည့်ကြည့်ပါခင်ဗျာ beat ဆိုတာရိုက်ချက်တစ်ချက်ကိုပြောတာပါကြည့်မှာမဟုတ်ဘူးเนาะ one bar ဆိုတာရိုက်ချက်လေးခု1 2 3 4လေးကပြည်ရင်တပားသမှတ်ပါတယ်ခင်ဗျာအဲ့တော့ပြောချင်တာကဒီလိုပေါ့နော်မကြည့်မက်ထရိုနှုန်းလေးဖွင့်လိုက်မယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4အဲ့တော့ဘယ်လိုပဲကြီးပေါ့နော်လက်ခုပ်ပဲတီးတီးနဲ့ဒါရိုက်ချက်တွေပေါ့1 2 3 4 C ချက်တွေ1 2 3 4 เนาะဒါတဒါဆိုရင်တန်ဖိုး80ပေါ့เนาะတန်ဖိုး80တော့တွင်ပါအဲ့တော့ကျွန်တော်တို့သိထားမှာ BAD beat beat ဆိုတာရိုက်ချက် C ချက်လေးတွေပြောဖြစ်ပါတယ် 1 2 3 4 เนาะ beat ဆိုတာရိုက်ချက်အဲ့ရိုက်ချက်လေးတွေ၄ကပြင်1 bar လို့သတ်မှတ်တယ်ဒီ bar လေး p လေးလို့ကျွန်တော်တို့ကဒီမှာအတုံးလေးနဲ့ကျွန်တော်ဥပမာပြထားတယ် sorry အတုံးလေးနဲ့ညံလားမသိ1 2ကျွန်တော်ရေးပြတော့เนาะ1 2 3 4 1 2 3 4ကင်မရာမငြိမ်ဘူးဖြစ်လှုပ်လာခြွင်တောက်တောက်တောက် 1 2 3 4Chuan Tao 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 1 2 3 4 Hello ရိုက်ချက်လေး၄ကတစ်ခါပြင်ကျွန်တော်တို့က C တစ်ခါခြားတယ်ဟိုဘက်နဲ့တစ်ဘက်เนาะမြင်းဆောင်လေးခြားတယ်ဒါကိုဒီလို၄ချက်ပြည့်လို့တစ်ခါ C ခြားတာကို1 bar လို့ခေါ်ပါတယ်เนาะအဲ့တော့ရိုက်ချက်၄ချက်ပြင်တစ်ခါ C ခြားတယ်ရိုက်ချက်လေးထဲမှာအဲ့တော့ရိုက်ချက်၄ချက်ပြင်တစ်ခါ C ခြားတော့ပါလေ1 bar လို့ခေါ်ပါတယ်ဒါတချင်းတော်တော်များများမှာကျွန်တော်တို့ကဒီဒီအောင်၄ချက်၄ချက်ဆိုတော့4 time လို့ခေါ်တယ်တပားမှာရိုက်ချက်၄ချက်ရှိရင် 4 time လို့ခေါ်ပါတယ်အကယ်၍တပားမှာ3ချက်ပဲရှိတယ်1 2 3 1 2 3အဲ့လို3ချက်တည်းရှိရင်တော့ 3 beat တည်းရှိရင်တော့ 3 4 time လို့ခေါ်ပါတယ်ဟုတ်ပြီနောက်တစ်ခါတပားမှာ1 2 1 2 1 2ကိုတပားတတ်မှတ်တယ်ပေါ့နော်ရိုက်ချက်နှစ်ချက်ကိုတပါးတတ်မှတ်ရင် 2B ကိုတပါးတတ်မှတ်ရင်ကျွန်တော်တို့က 2 4 time လို့ခေါ်ပါတယ်ဒါကတော့ time နေရာတော့အများကြီးပေါ့နော်ကျွန်တော်တို့6 8 time ရှိတယ်9 8 time အများကြီးပဲနော်တွဲအများကြီးပဲအများကြီးပဲရှိရပေါ့နော်အဲ့တော့ဒါမှမဟုတ်အသုံးအများဆုံးဒီလူသုံးအများဆုံးဒီ4 4 time ဖြစ်တယ်တစ်ခါလေးမှာ3 4 time လေးဂျုံရတယ်တယ်တစ်ခါလေးမှာ2 4 time ဂျုံရတယ်တယ်အဲ့တော့အများဆုံးအသုံးတည့်တာဒီကျွန်တော်တို့ညမာပြည်မှာတော်တော်အသုံးတည့်တာတော့4 4 time 3 4 time 2 4 time ပေါ့နော်အဓိကကတော့4 4ပါပဲတချင်းတိုင်းလိုလိုอ่ะကျွန်တော်တို့လက်ညှိုးထိုးမလွဲအောင်4 4 time များတယ်အဲ့တော့ကျွန်တော်ကြမ်းတဲ့ time လေးကိုခဏမိတ်ထားလိုက်အောင်4 4 time ကိုရင်မှတ်လိုက်ရအောင်အဲ့တော့၄ချက်ပြင်တပားလို့သတ်မှတ်တယ်4 4 time ကိုစပြီးတော့အလွယ်ကူဆုံးနဲ့ဒါကိုစမ်းထားပြီးတော့လေ့ကျင့်အောင်เนาะခြွင်တောက်တောက်တောက် 1 2 3 4 1 2 3 4 okay အဲ့တော့1 2 3 4တခါပြင်တပါး1 2 3 4တခါပြင်တပါးเนาะအဲ့တော့ဘယ်တပါးရှိလဲဆိုတော့ကိုယ့်အောင်ရေးရမယ်เนาะဟောဒီမှာဆိုရင်ဒီမှာ1 2 3 4တခါပြင်တပါး1 2 3 4တခါပြင်တပါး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 အဲ့လိုရေးသွားတယ်အဲ့တော့တစ်ဆက်တည်းကျွန်တော်ဆက်ပြောလိုက်မယ်ကျွန်တော်တို့ single bar double bar တဲ့เนาะဒါတွေကဘာတွေလဲဆိုတော့က single bar ဆိုတာတစ်ချောင်းနဲ့ပြတာကိုတစ်ချောင်းနဲ့ပြတာကို single bar လို့ခေါ်ပါတယ်double bar ဆိုတော့နှစ်ချောင်းပြတာပေါ့เนาะနှစ်ချောင်းပြတာကို double bar လို့ခေါ်ပါတယ်ခင်ဗျာဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ single bar တွေကိုဘယ်နေရာမှာသုံးလဲဆိုတော့တစ်ဘာနဲ့တစ်ဘာ
အခြားလေးဂျားလေးတွေမှာကူးရင်ကျွန်တော်တို့က single ပါးလေးနဲ့တက်ကျွန်တော်တို့ကဥပမာပေးပါတယ်ဟောပေါ့ single ပါးလေးနဲ့စီးချပါတယ်အကယ်၍ဒီအပိုက်တစ်ပိုက်ပေါ့နော်ဥမာပေါ့ verse byte chorus byte အဲ့လိုအပိုက်တစ်ပိုက်ကိုကျွန်တော်တို့က a byte b byte ပေါ့ထားပါတော့အပိုက်တစ်ပိုက်ခွဲမယ်ဆိုရင်ကျွန်တော်တို့ကသိတာထင်ရှားစေအောင်ဒီတစ်ပိုက်နဲ့တစ်ပိုက်သိတာကိုကျွန်တော်တို့က double ပါးလေးနဲ့ပြလိုက်ပါဒါဆိုတာဒါ byte ပြီးပြီဆိုတဲ့ဘောပေါ့နော်ဒီကနေ့ဒီရက် byte ဟေ့ဒါတော့သိတာထင်ရှားစေချင်တော့ double ပါးနဲ့ပြပါတယ်ခင်ဗျာအဲ့တော့မာကြီးဒါလေးက repeat တန်းလေးပေါ့နော်အဆက်20ပြတာဒီမှာအဆက်20ပြဒါဆိုရင်ဒီကနေ့ဒီတီကိုကျွန်တော်2ချိန်တီးပါဆိုတဲ့သဘောပါခင်ဗျာအဆက်30ပြရင်3ချိန်တီး40ပြရင်4ချိန်တီးပေါ့နော်အဆက်4တွေပြထားရင်ဒါဆိုရင် repeat တန်းလေးတွေပေါ့နော် and repeat step repeat ဒါတော့အစဒါအဆုံးဆိုတော့ step repeat and repeat ပေါ့နော် okay ဒါလေးတွေမကြည့်နိုင်အောင်အဲ့တော့ဒီဗီဒီယိုလေးမှာကျွန်တော်ပြောချင်တာအဓိကကတော့ beat ဆိုတာဘာလဲအချက်လေးတွေဟုတ်ပြီကျွန်တော်ရှေ့မှာပြောခဲ့သေးတယ်တန်ပိုဆိုတာအနည်းဉာဏ်နံပါတ်တန်ပိုဆိုတာအနည်းဉာဏ်နံပါတ် DJ သမားတွေက BPM လို့ခေါ်တယ်လေကျွန်တော်ရှေ့မှာပြောခဲ့ဘူးတယ်အဲ့တော့ metronome ဆိုတာတော့ချင်းတောက်လို့မြည်တယ်1 2 3 4 1 2အဲ့တန်ပို80တန်ပိုကမြန်လာရိုက်ချက်တွေမြန်လာမှာပေါ့မတန်ပိုတရား1 2 3 4 1 2 3 4 1 2 3 4 okay တန်ပိုတရားဆိုတော့အကယ်၍မြတ်ကတန်ပိုတရား30ဆိုဘယ်နဲ့လုံးမလဲတန်ပိုတရား42 1 2 3 4 1 2 3 4 1 2 3 4နော်တန်ပိုမြန်လာတဲ့အမြတ်နော်တန်ပိုမြန်လာတဲ့အမြတ်စီးချက်တွေလည်းမြန်လာမှာပေါ့တန်ပိုနဲ့စီးချက်နေမယ်နော်အဲ့တော့ရိုက်ချက်၄ချက်ပြည့်ရင်တဘာလို့သတ်မှတ်မယ်1ဘာလို့သတ်မှတ်မယ်အဲ့တော့ b ဆိုတာဘာလဲဘာဆိုတာဘာလဲကျွန်တော်တို့ညီကိုမောင်နှမတွေနားလည်မယ်လို့ကျွန်တော်ပြောလဲပါတယ်အားလုံးပဲကျမ်းမာချမ်းသာရှင်လန်းချမ်းမြေကြပါစေခင်ဗျာ